အားလုံးပဲမင်္ဂလာပါခင်ဗျာ crypto channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီဗီဒီယိုမှာဆိုလို့ရှိရင်ဒါ long term profit max ဆိုတဲ့အကြောင်းကိုပြပြပေးသွားမှာပေါ့နော်အဲ့ဒီအကြောင်းကိုအရင်မပြောခင်ပြီးခဲ့တဲ့ဗီဒီယိုမှာဘာကြီးပြောခဲ့လဲဆိုလို့ရှိရင် default ကိုအသုံးပြုနေပြီးသွားရင်အသုံးမတက်ရင် error တက်ပြီးတော့ route တွေ looping ပတ်နေမဲ့အကြောင်းကိုဒါရှင်းပြခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင် default နဲ့ပတ်သက်ပြီးတော့မှသူအသုံးပြုလို့ရတဲ့ဒါနီးလန်းတစ်ခုပြပြမယ်ပေါ့နော်အဲ့ဒါကဘာလဲဆိုရင်ဒီလို private network ကနေပြီး internet ကိုထွက်တဲ့အခါမျိုးမှာအသုံးပြုရလို့ပြောတင်တယ်ဒါဆိုလို့ရှိရင်စမ်းကြည့်အောင်ပေါ့နော်အရင်မစမ်းကြည့်ခင်မှာဒီ router တွေကိုသွားကြည့်ရဒီ router တွေသွားကြည့်ရင်ပြီးခဲ့တဲ့ဗီဒီယိုမှာ configure လုပ်ထားရတဲ့ကြောင့်မို့သူ့မှာဘာတွေပဲရှိလဲဆိုလို့ရှိရင် default route တွေပဲရှိနေဒါကြောင့်မလို့ဒါရည်သည်ဘာလဲဆိုရင် best price တွေမဖြစ်ဘူး default route ကိုသုံးရခြင်းသည်တေချာတဲ့ route မရှိမှ default route ကိုသုံးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုး default route ကြောင့်လည်း routing table တွေမှာရှိနေရသည်ဘာလဲဆိုရင် error တက်နိုင်တယ်ဒါကြောင့်မလို့ဒီထဲမှာ connection တွေပြန်ရအောင်ဘာလဲဆိုရင် static route တွေပြန်ထိုးမယ် okay IP route 192.168.3.025.0.192.168. Okay ဒီမှာဆိုရင် 10.2 okay 3ပြီးသွားလို့ရှိရင်ဘာလဲဆိုရင်2 network okay ပြီးသွားရင်11 network okay do show IP route ဒါဆိုလို့ရှိရင်ဒီမှာဘာရှိသွားလဲဆိုလို့ရှိရင် static route တွေရှိနေပြီ okay static route တွေရှိနေပြီပြီးသွားရင်ဒီမှာ default route တစ်ကြောင်းရှိရယ် okay ဒီဘက်က router ကို configure လုပ်ပြီးသွားတဲ့ခါမှာဒီဘက်မှာလည်း configure သွားလုပ်မယ်မှာဆိုလို့ရှိရင်လည်း do show IP route နဲ့ကြည့်ကြည့်ရင်သူမှာ static route တစ်ကြောင်းရှိရယ်ပြီးသွားရင်10ကိုထိုးထားတယ်ပြီးသွားရင်ဒီဘက်က1ကိုတော့သူမထိုးထားဘူးဒါဆိုရင် IP route 192.168.1.0 192.168.11.1 okay do show IP route ကြည့်လိုက်လို့ရှိရင်ဒီမှာ default route လည်းရှိနေမယ်သူမှာတိကျတဲ့ specific route တွေလည်းရှိနေမယ်အဲ့ဒီလိုမျိုးသုံးရခြင်းဒီလာရင်ဘာလဲဆိုရင် best price တွေဖြစ်တယ် okay ခုနကလိုမျိုး default route တစ်ကြောင်းနဲ့ routing table တွေမှာရှိနေလို့ရှိရင်အဲ့ဒါဒီဘာလဲဆိုရင် error တက်နိုင်တယ် connection ရပေရညာတော့လည်းပဲတစ်ချိန်ချိန်မှာ error တက်သွားနိုင်တယ် okay ဘာလဲဆိုရင်ကိုယ့်ရဲ့ network topology ကိုဘယ်လို extend လုပ်မယ်ဆိုတဲ့ပုံမှာမူတည်ရပါတော့တကယ်လို့ extend လုပ်နေရင်တော့အခက်မသေးလို့ရှိရင် default route တစ်ကြောင်းနဲ့ရှိရင် error တက်သွားနိုင်တယ်ဒါကြောင့်မလို့အဲ့လိုမျိုးမလုပ်ဘဲနဲ့ဒီမှာတိကျတဲ့ specific route တွေကိုပြန်ရေးမယ်နောက်ဆုံးအဲ့ဒီ route တွေမရှိတော့ဘူးဆိုမှဒီဘက်က main router စီကိုဘာလဲဆိုရင် default route နဲ့လွှတ်မယ် okay အဲ့ဒီလိုမျိုးအချိန်မှာဒီဘက်က PC ကနေပြီးဒီဘက်ကိုပင်းကြည့်မယ်ပင်း 192.168.3.1 ကိုပင်းကြည့်မယ် okay ခဏစောင့်ပေးရမယ်ပြင်ပါလဲဆိုဒီမှာပင်းလို့ရတယ်နော် 3.1 ကိုပင်းပြီးသွားတဲ့ခါမှာဘာလဲဆိုရင်ဒီဘက်က 2.1 ကိုလည်းထပ်ပြီးတော့ပင်းကြည့်မယ်ဆောင်းလာကြာဒီမှာဆိုရင်ကြည့်လိုက်ဘာရပါလဲဆိုရင်ပင်းလို့ရပါပြီ okay ဒါဆိုလို့ရှိရင်ဒီမှာ 2.1 နဲ့ 3.1 နဲ့ကိုပင်းလို့ရသွားပြီအဲ့ဒါဒီဘာ route နဲ့ဒီ router ကနေထွက်နေရတယ်ဆိုရင်တိကျတဲ့ specific route တွေနဲ့ထွက်နေရ okay ဘာကြောင့်လဲဆိုလို့ရှိရင်ဒီ router မှာတော့ကြည့်လိုက်ဒီမှာသူ့ရဲ့ route တွေဒီဘာလဲဆိုရင်သူ့မှာတိကျတဲ့1နဲ့မဟုတ် sorry 2နဲ့3ကိုသွားဖို့တိကျ route တွေမရှိဘူးလားရှိတယ်အဲ့ဒီ route တွေကိုကြည့်ပြီးတော့မှဒီ router ကထွက်နေရဒီဘက်က default route ကိုမသုံး okay အဲ့ဒီအချိန်မှာနည်းနည်း topology ကို extend ထပ်လုပ်မယ်ဒါကဘာလဲဆိုလို့ရှိရင်နောက်ထပ် router တစ်လုံးထပ်တက်မယ်အဲ့ဒီ router မှာ serial link မရှိလောက်ဘူး okay ဒါဆိုလို့ရှိရင်ဒီမှာ power ပြန်ဖွင့်လိုက်မယ် figure ကြည့်လို့ရှိရင်ခဏလေးနော်show mp int brief နဲ့ကြည့်ရင် okay serial link မရှိသေးဘူးဒါဆို serial link ပါတဲ့ router ရှာကြည့်လောက်မယ် okay ဒီမှာဆိုရင် serial link လေးတစ်ခုသွားပြီးတော့ install လုပ်ရအောင်เนาะဒါပါလဲဆိုရင်ဒီမှာဒီ 2t ဆိုတဲ့ဥစ္စာလေး okay ဒီဘက်မှာ 2t ဆိုတဲ့ဟာလေးကိုဒီဘက်ကို power လေးပိတ်လိုက်ပိတ်ပြီးရင် 2t ဆိုတဲ့ဟာလေးကို drag and drop လုပ်ပြီးဒီမှာသွားတက်လိုက်ပြီးလို့ရှိရင် power ပြန် on လိုက်ပေါ့เนาะဒါဆိုရင် power off ထားတာ okay ပြန် on လိုက်မယ် okay ပြန် on လိုက်မယ်ဒီဘက်က router မှာလည်း 2t လေးတစ်ခုသွားတက်မယ်အရင် offline off ပြီးရင်ဒီမှာ 2t
ဒါအဲ့ဒီပေါ်ကိုသွားတက်ပြီးသွားလို့ရှိရင် router ပြန် online မယ် okay ဒီမှာ boot ပြန်တက်နေပြီဒီမှာလည်း boot တက်နေပြီအဲ့ဒီအချိန်မှာဘာလဲဆိုလို့ရှိရင် show ip int brief နဲ့ကြည့်ကြဒီမှာဘာပါလာပြီလဲဆိုရင် serial link တစ်ခုဆိုတဲ့ interface ပါလာပြီ okay အဲ့ဒီ serial interface ရအောင်ခုနက module သွားတက်လိုက်တာပေါ့နော်ဒီမှာဆိုရင်ဒါ module တက်တာနဲ့အတူတူပဲအဲ့ဒီမှာ module တက်ပြီးသွားလို့ရှိရင်ဒါဘာလုပ်မှာလဲဆိုရင်ဒီဘက်ကို internet လို့သတ်မှတ်လိုက်မယ် okay ဒါကိုရှင်းမှာ topology နည်းနည်းပြန်ဆွဲလိုက်မယ်ဒါဒီဘာလဲဆိုရင် internet okay အဲ့ဒီ internet ကိုသွားဖို့အတွက်ချိန်ရမယ့် link ဒီဘာလဲဆိုလို့ရှိရင်ဒီဘက်မှာ serial link နဲ့ serial 010 okay အဲ့ဒါနဲ့ချိန်ပြီးသွားဒီဘက်မှာ internet တစ်ခုတက်မယ်ဒီဘက်မှာ PC တစ်လုံးထပ်တက်လိုက်မယ် server တစ်လုံးပေါ့နော် okay တက်ပြီးတော့မှအဲ့ဒါကိုလည်းဘာလဲဆိုရင်သူ့မှာတော့ serial ပေါ့မပါဘူးသူ့ကိုတော့သူ့တော့ server တော့မတက်တော့ထားလိုက်တော့ဒီတိုင်း okay server မတက်တော့ထားလိုက်တော့okay အဲ့ဒီ motion တွေမှာဘာလုပ်မလဲဆိုလို့ရှိရင်ဒီဘက်မှာသွားပြီးတော့ configure သွားလုပ်ပေးရမယ် okay configure သွားလုပ်မယ်ဆိုရင် serial link နဲ့ဝင်မယ် int 0/1/0 okay ပြီးရင်ပုံမှန်အတိုင်းပဲ no shutdown ရိုက်ပေးရမယ် no shutdown ရိုက်ပြီးသွားလို့ရှိရင်သူ IP ပေးမယ် IP ပေးတဲ့ခါမှာသူကဘာဖြစ်သွားလဲဆိုရင် internet နဲ့ထွက်မှာဖြစ်တဲ့အတွက်ကြောင့်မလို့ public IP ဖြစ်သွားပြီ okay မှာ 8.8 เนาะအဲ့ဒီ range ဒီဘာလဲဆိုရင်ဒါ public IP ဖြစ်သွားပြီ 255.0 okay to show ip int brief နဲ့ကြည့်လိုက်လို့ရှိရင်ဒီမှာ 8.8 မှာဘာဖြစ်နေရဆိုရင် down နေသေး okay ဒီဘက်မှာသွားပြီးတော့ interface ကို show ip int brief int as 0/1/0 sorry 0/1/0 no check ip address 192. sorry 192 တော့မဟုတ်เนาะ public ip ပေးရမှာ 8.8.8.255.255.255.0 okay to show ip int free နဲ့ပြန်ကြည့်လိုက်လို့ရှိရင် 8.8.2 ဒီမှာဘာဖြစ်သွားလဲဆိုရင် app ဖြစ်သွားပြီဒီဘက်နှစ်ခုဒီဘာလဲဆိုရင်ဒီ link ဒီအလုပ်လုပ်နေပြီဒါဆိုလို့ရှိရင်ကိုက internet နဲ့ချိန်မယ်ဆိုရင်ဒီ link ဒီဘာလဲဆိုရင် ethernet မသုံးဘူးเนาะဒီဂျားရဲ့ link ဒီဘာလဲဆိုရင် ethernet မသုံးဘူးဒီမှာသုံးတဲ့ link ဒီဘာလဲဆိုရင် ethernet ဥပမာပြဘယ်လိုကြည့်လို့ရလဲဆိုရင်ကိုအိမ်မှာ wifi ရနေအဲ့ဒီကိုအိမ်ကိုလာရတဲ့ wifi ဒီဘာလဲဆိုရင် fiber နဲ့ချိန်တာเนาะ ethernet နဲ့ချိန်တာမဟုတ် ethernet ဒီဘယ်မှာပဲသုံးလဲဆိုရင် LAN network အတွင်းမှာပဲသုံးတယ်ဒါဆိုရင် WAN တွေကိုသွားမယ် MAN တွေကိုချိန်မယ်ပေါ့เนาะဒါဆိုရင် internet တွေဘာတွေထွက်မယ်ဆိုရင်ဘာတွေချိန်လဲဆိုရင်ဒါအရင်တုန်းကသုံးခဲ့တဲ့အခုသုံးနေတဲ့ serial link ဆိုတာရှိတယ် okay အဲ့ဒီမှာသွားနေတဲ့ data encapsulation ဒီဘာလဲဆိုရင် ethernet layer 2 ဟတ်တာမဟုတ်ဘဲနဲ့ဘာလဲဆိုရင် HTNC လို့ဒါ PPP လို့စတဲ့အဲ့ဒီ protocol ကိုသုံးပြီးတော့မှဒီ serial link ကသွားနေတာဒါကို knowledge တစ်ခုအနေနဲ့သိရမယ်နောက်ပိုင်း video တွေမှာမှဒီအကြောင်းကိုထပ်ပြီးရှင်းပြမှာပေါ့နော်ဟိုလို့ဆိုတော့ဘာသိရမလဲဆိုလို့ရှိရင် internet ကိုချိန်တဲ့အခါမှာဘာလဲဆိုရင် ethernet နဲ့ချိန်တာမရှိဘူးเนาะ ethernet ဒီသူ့မှာသတ်မှတ်ပြီးသား range ရှိရယ် ethernet cable ကြိုးတစ်ချောင်းဒီမီတာ100လားမီတာ200လားစသဖြင့်အဲ့ဒီလိုသတ်မှတ်ထားတဲ့ဥစ္စာပဲရှိရယ်တကယ်လို့အဲ့ဒီထက်ပိုဝေးသွားပြီဆိုရင်ဘာလဲဆိုရင် MAN တို့ WAN တို့ဖြစ်သွားပြီပေါ့နော် wide area network တို့အဲ့ဒီလိုအခါမျိုးမှာဘာတွေသုံးရလဲဆိုလို့ရှိရင်တခြားသော fiber တွေသုံးမလားဒါမှမဟုတ် serial link တွေသုံးမလား one circuit တွေသုံးမလားစသဖြင့်အဲ့လိုမျိုးရွေးချယ်စရာအများကြီးရှိပါပြီဒါဆိုရင်ဒီမှာ internet ကိုချိန်တဲ့အခါမှာဘာလဲဆိုရင် ethernet link ကိုမသုံး okay အဲ့လိုမသုံးဘဲနဲ့ဒီမှာဘာလုပ်မလဲဆိုရင်ဒါ internet ရဲ့တနေရာ 8.8.2 ဒါဆိုလို့ရှိရင်ဘာနဲ့သွားတူရလဲ web server နဲ့သွားတူရမှာ sorry DNS server နဲ့ Google ရဲ့ DNS server ဒီတကယ် real public IP ဒီဘယ်လောက်လဲ 8.8.8.8 ဒီမှာဒီဘာလဲဆိုရင်ဒါဒီ topology ထဲမှာဆိုရင်ဒါဒီ internet ပေါ်မှာရှိနေတဲ့ router okay ဒါဆိုရင်ဒီ PC ကနေပြီးတော့ဒီ internet ပေါ်မှာရှိတဲ့ router ကိုဘာလဲဆိုရင်ရအောင်ပေးမယ် okay အဲ့ဒီလိုမျိုးပေးဖို့အတွက်ကိုရုံးကနေပြီးတော့ internet ကိုသွားဖို့လိုတယ်အဲ့ဒီလိုမျိုးသွားမယ်ဆိုရင်ဒီ router မှာဘာလဲဆိုရင်ရှိသမျှ internet ကိုသွားမယ်ဆိုရင်ဒီဘက်ကို default တော့တစ်ချောင်းထိုးပေးရမယ် okay ဒါဆိုရင်ကြည့်ပြီး default တော့တစ်ချောင်းထိုးမယ် default တစ်ချောင်းထိုးမယ်နော်ကြည့်နော် IP တော့ 0.0.0 okay 0.0.0 အဲ့ဒီမှာ default တော့ထိုးပြီနော်ထိုးပြီးွားရင်အဲ့ဒီမှာဘာနဲ့ထိုးမဲဆိုရင် S0/1/0
okay ဒီမှာကြည့်ကြည့်လိုက်နော် f0/1/0 serial link အဲ့ဒီပေါ့နဲ့ထိုးလိုက်ပြီဒါဆိုလို့ရှိရင်ကြည့်ကြည့်လိုက်အခုဒီမှာရိုက်လိုက်တဲ့ command ကဘာလဲဆိုရင် default တော့ပဲဒါပေမဲ့ default တော့ကိုဘာနဲ့ထိုးလိုက်လဲဆိုလို့ရှိရင် algorithm interface နဲ့ထိုးလိုက်တယ်ဒါဆိုရင်ပြန်ပြီးတော့စဉ်းစားကြရကအရင်ဗီဒီယိုမှာတော့ကလေ့လာခဲ့ဒါဆိုရင် proxy ARP တွေဘာမတက်နိုင်ဘူးလား error ဘာဖြစ်နိုင်တာဗောဒီမှာရှိနေတဲ့ internet ပေါ်မှာရှိသမျှ ARP အားလုံးကိုဒီ router ကြီးကသိမ်းနေရမှာဗောလို့မေးကောင်းမေးနိုင်တယ်ဒါပေမဲ့စဉ်းစားကြည့်အဲ့ဒီ link ဒီဘာ link လဲ ethernet link လား no ethernet link မဟုတ်ဘူး ethernet link မဟုတ်လို့ရှိရင် ARP ရောရှိလား ARP လည်းမရှိဘူးလေ ethernet link မဟုတ်ရင် ARP လည်းမရှိရတဲ့ကြောင့်မသူ့ကို ARP သွားမေးစရာလိုလားမလိုဘူးအဲ့ဒီလိုအခါမျိုးမှာဘာကိုသုံးလဲဆိုရင် algorithm interface ကိုသုံးတယ် okay စဉ်းစားကြည့်နော်ကိုယုံမှာကိုက ISPC က IP တစ်ခုဝင်မယ်နော် IP တစ်ခုဝယ်ပြီးတော့ default gateway ကိုပေးထားမယ်ဒါပေမဲ့ကိုယုံကနေပြီးတော့ချိတ်ဆက်တဲ့ ISP ရဲ့ router ရှိမယ်ကိုကအဲ့ဒီ ISP ရဲ့ router ရဲ့ IP ကိုသိနိုင်လားမသိနိုင်တဲ့ case တွေရှိရနော်တချို့သော case တွေမှာဆိုရင် ISP ကသူတို့ရဲ့ ISP router မှာပေးထားတဲ့ IP ကို company ဘက်ကိုပေးမသိဘူးအဲ့ဒီမျိုးပေးမသိတဲ့အခါမှာကိုကနှိပ်ဆော့ကိုအဲ့ဒီ IP နဲ့ထိုးလို့ရသေးလားမရတော့ဘူးလေဘာကြောင့်လဲဆိုရင်ကိုအနီးနားမှာရှိနေတဲ့ ISP router ရဲ့ဘာလဲဆိုရင်နှိပ်ဆော့ကိုတော့မှကိုကမသိတာအဲ့ဒီနှိပ်ဆော့ကိုဒီနေရာမှာသွားရေးလို့မရတော့ဘူးအဲ့လိုမျိုးမသိတဲ့အခါမှာဘာနဲ့ထိုးလဲဆိုရင် algorithm နဲ့ထိုးရဒါဆိုရင်ထပ်မိမယ် algorithm နဲ့ထိုးရင်ပြဿနာမတက်နိုင်ဘူးလား no လုံးဝမတက်နိုင်ဘူးဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီ link ဒီ point to point ပစ်ထားတဲ့ link ဘာကြောင့်လဲဆိုရင်သူ့မှာသုံးထားတာဒီ ethernet technology ကိုသုံးထားတာမဟုတ်ဘူး serial link ပေါ်ကနေပြီးတော့ဒီမှာ point to point link ကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ proxy ARP ဒီမရှိဘူးအဲ့လိုအခါမျိုးမှာဘာလဲဆိုရင် algorithm interface ကိုစိတ်ချလက်ချသုံးပြီးတော့ထိုးလို့ရတယ်ဒါကြောင့်မလို့ဘာလဲဆိုရင်ဒီဗီဒီယိုကိုကြည့်ချင်းရပြီalgorithm interface ကိုဘယ်လိုနေရာမှာအသုံးပြုလဲဆိုတာကိုပါသိပါပြီပြီးွားရင် default route ကိုဘယ်လိုအသုံးပြုလဲဆိုတာကိုလည်းသိပါပြီ okay အဲ့ဒီအချိန်မှာဒီကနေထိုးလိုက်ပြီပေါ့နော်ဒီ PC ကနေပြီးတော့ပင်းကြည့်မယ်အဲ့ဒီ PC ကဘာလဲသူ internet ကိုထွက်မယ်ပေါ့နော် internet ကိုထွက်မယ်ဆိုရင် 8.8.8.2 okay ပင်းလို့တော့ရအောင်မှာမဟုတ်ဒါပေမဲ့ပင်းလို့မရပေမဲ့သူ့ရဲ့ packet ဘယ်လိုသွားလဲဆိုတာကိုကြည့်မယ်okay ဒါဆိုရင်ပြတ်ထွက်လိုက်မယ်ပင်းလို့မရဘူးကျင်းသေးရဘာကြောင့်လဲဆိုရင်စဉ်းစားကြည့်လေဒီဘက်က router စီမှာဒီဘက်က 1.1 ကိုပြန်လာဖို့ route ရှိလားသူ့မှာ route မရှိမှမရှိရသူ့ရဲ့တဲကိုသွားကြည့်လိုက် okay ဒီမှာသူ့မှာ8 route တစ်ချောင်းပဲရှိရတကယ်စဉ်းစားကြည့်ဒီဘက်က network ဒီပါလဲဆိုရင် private ဒီဘက်ဒီပါလဲဆိုရင် public ပေါ်ကတကယ် ISP router တွေကဒီ private route တွေကိုတင်တာ no ဘယ်သူမှမသိဘူး okay ဒါဆိုရင်ဒီကြားထဲမှာဘာ on ပေးဖို့လို့လဲဆိုရင် NAD ပေါ့နော်ဘာလဲဆိုရင် network address translation technology ကိုသုံးပေးဖို့လိုတယ်ဒါပေမဲ့အခုဒါတွေကိုသိအောင်မှာမဟုတ်ဘူးဒီသဘောတရားစီဘာကိုပြောနေရလဲဆိုလို့ရှိရင် algorithm interface ကိုဘယ်လိုနေရာမျိုးမှာသုံးလဲနဲ့ default route ကိုဘယ်လိုအခါမျိုးမှာထိုးလဲဆိုတာပဲပြောမှာဒီနှစ်ခု connection မရတဲ့အဆင်ပြေဒါပေမဲ့ကြည့်လိုက်ဒီမှာဒီဘက်ကနေပြီးတော့ simulation နဲ့သွားတော့မယ် okay ဒီ interface ကိုကြည့်ဒီဘက်မှာပတ်ကတ်ရောက်လာပြီ okay ဒီ router စီကိုရောက်ပြီဒီ router စီကိုရောက်တဲ့အခါမှာဒီ router က destination ဒီမှာကြည့်လိုက် destination ဒီဘယ်လောက်လဲ 8.8.2 အဲ့ဒီ 8.8.2 ကို तू သိလား no तू မသိဘူးဘာကြောင့်မသိလဲကြည့်လိုက် तू မှာ 8.8 နဲ့သက်ဆိုင်တဲ့ route ရှိလား route မရှိဘူးဒါပေမဲ့အဲ့ဒီ route မရှိပေမဲ့အဲ့ဒီ 8.8 ကိုဘာနဲ့ပို့ရလဲဆိုရင် default route နဲ့ तू ကပို့လိုက်တာဟောငါစီမှာတော့ 8.8 တော့မရှိဘူးဒါပေမဲ့အဲ့ဒီနောက်ဆုံး 8.8.8 ဒီ32 bit ရှိတဲ့ IP address တစ်ခုဖြစ်တဲ့အတွက်ကြောင့်မို့ငါဒီဘာနဲ့ပို့လို့ရလဲဆိုရင် default route နဲ့ပို့လို့ရရလို့ယူဆပြီးတော့မှဒီဘက်က router ကိုထပ်ပို့လိုက်တယ်okay ဒါဆိုလို့ရှိရင်အဲ့ဒီဘက်ကထွက်သွားတာဒီဘာနဲ့ထွက်သွားလဲဆိုရင် default route နဲ့ထွက်သွားတာဒါဆိုရင်ဒီဘက်မှာရှိနေတဲ့ router ကလည်းပဲ तू ကစဉ်းစားပြီး IP route sorry to show IP route သူ့မှာဘာလဲဆိုရင်သူ့မှာ 8.8.8 နဲ့ရှိတယ်ဒါဆိုလို့ရှိရင်8.8 ရှိနေတဲ့အတွက်ကြောင့်မို့ဘာနဲ့ထပ်လုပ်ကြည့်မယ်ဆိုလို့ရှိရင် तू ကဘာလဲဆိုရင် तू ကတော့သွားရင်ဆို directly connected ဖြစ်နေတော့ तू ကသိနေမှာပေါ့နော်ဒါကိုပို့ရှင်းသွားနောက်ထပ် interface တစ်ခုဖန်တီးလိုက်မယ် loopback interface okay useless တို့ပြီးတော့ IP address 1.1.1 ပြီးရင် 255.255.255.0 okay ဒါနဲ့ဆိုရင်ပို့ရှင်းသွားလိမ့်မယ်နော်ပို့ရှင်းသွားလိမ့်မယ်ဒီဘက်တော့ကနေပြန်ပေးကြည့်မယ်ခုနက 8.8 က directly connected ဖြစ်နေတော့ तू ကအဲ့ဒါနဲ့ထွက်မှာဆိုလို့ရှိရင် theory ကိုနားလည်အောင်ရှင်းပြတာဖြစ်တော့နည်းနည်းစမ်းမာရောများရပါတော့ okay ပင်းနဲ့1နဲ့ပင်းပြီဒါဒီ public IP address တစ်ခု okay ဒီမှာထွက်ပြီဒီကိုရောက်ပြီဒီ router မှာ 1.1.1 ရှိလားမရှိဘူးဒါပေမဲ့အဲ့ဒီ 1.1 ကိုဘာနဲ့ပို့လိုက်တာလဲဒီဘက်ကို default နဲ့ပို့လိုက်တာ okay ဒီဘက်က
router စီကိုရောက်ပြီအဲ့ဒီ router ကိုကြည့်လိုက်အဲ့ဒီ router ရဲ့ route ထဲမှာ 1.1 ရှိလား no 1.1 မရှိဘူးသူ့မှာရှိရသည် 8.8.8 ပဲရှိဒါဆိုရင် तू က 1.1 ကိုသွားဖို့အတွက်သူ့မှာသွားစရာလမ်းသိနိုင်လားမသိနိုင်ဘူးလားသိနိုင်တယ်ဘယ်လိုသိနိုင်လဲသူ့မှာ default route ဒီကြောင်းလုံးရှိနေရတယ်ဒါဆိုရင် तू ကဒီ default route နဲ့ပို့လိုက်ပြီ okay ဒီဘက်ကိုသွားတဲ့အခါမှာ internet ကိုထွက်သွားပြီဒါပေမဲ့ဒီဘက်ကနေပြန်လာတတ်လားပြန်မလာတတ်ဘူးဒီမှာဒီ packet ဒီပျောက်သွားတယ်ဘာကြောင့်ပြန်မလာတတ်ဘူးလဲလို့မေးလို့ရှိရင်ဒီ private ကိုဒီဘက်က router က internet ပေါ်မှာရှိတဲ့ router ကပြန်မလာတတ်ဘူးအဲ့လိုပြန်လာတတ်ဖို့ဆိုရင်ဒီ router မှာ NAT တွေပိုင် on ဖို့လိုတယ်ပေါ့နော်အဲ့ဒါကထားခဲ့လိုက်တော့ NAT တွေပိုင် owner ကိုသိစေချင်တာမို့အဓိကသိစေချင်တာကဘာလဲဆိုရင်ဒီဘက်ကနေပင်းလိုက်တဲ့ packet ဒီဘက်က router အထိရောက်သွားတယ်အဲ့ဒီလိုမျိုးရောက်သွားတဲ့လမ်းမှာသုံးရတဲ့ route တွေဒီဘာလဲဆိုရင် default route တွေကိုသုံးရတာ okay ဒါကိုနားလည်ဖို့လိုတယ်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ network ထဲမှာဘာလဲဆိုရင်ကိုက internet ကိုထွက်ဖို့အတွက်ရှိနေပြီဆိုရင်အဲ့ဒီ router မှာဘာသွားပြီးတော့ထိုးပေးဖို့လိုလဲဆိုရင် default route တွေသွားပြီးတော့ထိုးပေးဖို့လိုတယ်တကယ်လို့ default route မရှိလို့ရှိရင် internet ကိုထွက်လို့ရပါမလားမရဘူးဒီ router မှာကြည့်လိုက်ဒီမှာ default route ကိုဖျက်ပြမယ်နော်to show running config no ဒီမှာ default route ကိုဖျက်ပြမယ်โอเคအဲ့ဒီမှာ default route ကိုဖျက်လိုက်ပြီဖျက်ပြီးသွားတဲ့အခါမှာဒီဘက်ကနေပြီးတော့ပြန်ပေးကြည့်မယ်အဲ့ဒီဘက်ကဘာလဲဆိုရင်ဟိုဘက်ကအစုံဆုံးတော့ရောက်တော့မှာမဟုတ်โอเคအဲ့ဒီမှာကြည့်လိုက်အဲ့ဒီဘက်ကဒီမှာနော်ဒီဘက်ကကိုကြည့်လိုက်အဲ့ဒီဘက်ကဒီမှာသူ့မှာ route တောင် 1.1 နဲ့သက်ဆိုင်တဲ့ route ရှိလား no 1.1 နဲ့သက်ဆိုင်တဲ့ route မရှိဘူးပြီးသွားရင်အဲ့ဒီ route မရှိသူ့မှာနောက်ဆုံးပို့ရမယ့် default gateway ရောရှိလား no default gateway လည်းမရှိတဲ့အတွက်ကြောင့်မလို့ဒီ router ဒီဘာလဲဆိုရင်အဲ့ဒီဘက်ကကိုအမှန်ကြီး discard လုပ်ပြီးတော့ဖြတ်ချပလိုက်ပြီ okay ဘာကြောင့်လဲဆိုလို့ရှိရင်သူ့မှာသွားစရာ default route မရှိလို့ဒီထဲမှာရှိနေတဲ့ private router ဒီ internet ကဘယ်လိုသွားမလဲဆိုတော့ तू ကသိလား तू မသိဘူး तू သိရသည် तू ဒီထဲက private network တွေအချင်းချင်းပဲသိရဲ့ internet ကိုသွားဖို့သိတဲ့ router ဒီဘာလဲဆိုကိုယုံက default gateway ပဲဖြစ်တင်တယ် default ပြောမယ်ဆိုရင် gateway router ပေါ့နော်အဲ့ဒီ router ကပဲ internet ကို तू ကဘယ်လိုသွားမယ်ဆိုတာသိရဒါပေမဲ့သိပေမဲ့လည်း तू ကဘယ်လိုပဲသိရတယ် तू က default route တစ်ကြောင်းနဲ့ပဲသိရနော် internet ပေါ်မှာရှိသမျှ route တွေက4ဘယ်လောက်လဲဆိုတန်းပေါင်းချီပြီးရှိရနော်အဲ့ဒီ route တွေအားလုံးကိုဒီ router ကရောသိဖို့ဖြစ်နိုင်လားမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အတွက်ကြောင့်မို့ तू ကဘာလဲဆိုရင် ISP ပေါ်ကို default route တစ်ကြောင်းနဲ့ထိုးပေးလိုက်တယ်ဒါဆိုလို့ရှိရင်ဘာလို့သိသွားလဲဆိုရင် default route ကို3ပုံ3နည်းနဲ့သိသွားပြီအဲ့ဒါကိုမှတစ်ဆင့်ဘာလို့ပါသိသွားလဲဆိုရင် option 3ကိုအသုံးပြုတာကိုလည်းနားလည်သွားပြီ option 3ကိုအသုံးပြုမယ်ဆိုရင်ဒီလိုမျိုး point to point ပြထားတဲ့ serial link တွေမှာအသုံးပြုလို့ရတယ်ဒီလို ethernet link တွေမှာအသုံးပြုမယ်ဆိုရင် error တက်နိုင်ခြင်းရှိဒါဆိုရင်ကိုယုံတဲ့က network က internet ကိုသွားဖို့အခါမှာ default route မထိုးထားလို့ရှိရင် internet ကိုထွက်လို့ရမှာမဟုတ်ဘူး okay ဒီမှာမထိုးထားလို့ရှိရင် packet ကဒီနားမှာနေပြတ်ကြသွားမှာဒါကျင်းသေးရဲ့အဲ့ဒီတိုင်းပဲဒီ router မှာမထိုးထားလို့ရှိရင်ဒီ router ရောက်ရင်ဒီဘက်က packet ကပြတ်ကြသွားမှာဒီဘက်ကတော့ရောက်မှာမဟုတ်ဘူးဖေးဒါဆိုရင်အခုဒီ topology မှာစမ်းသွားတာကဘာလဲဆိုရင်ဒီ PC ကနေပြီးတော့ဒီဘက် router အထိ default route နဲ့ packet ရောက်ဖို့အရေးကြီးတယ်အဲ့ဒါရရင်ရပြီဒီဘက်ကနေပြီးတော့ reply ပြန်လာဖို့အတွက်ကကြတော့ဒါ NAT ပဲဆက်ပြီးတော့လေ့လာမှသိမှာပေါ့နော်အဲ့ဒီအပိုင်းကိုထားခဲ့လိုက်တော့အခုလောလောဆယ်ဒီမှာလောက်ထားတယ်ဗာလဲဆိုလို့ရှိရင်ရီမှန်းချက်ပေါ့နော် goals ကအောင်မြင်တယ်ဒီဘက်က PC ကနေပင်တာဒီဘက်အထိ packet ရောက်တယ်ဒါဆိုရင် internet ကိုထွက်လို့ရပြီလို့ဒီ knowledge အဆင့်လောက်မှာချက်ထားလိုက်လို့ရပြီ okay အဲ့ဒီလိုမျိုးထွက်လို့ရဖို့အတွက်ဘာတွေသုံးရလဲဆိုရင် default route ကိုသုံးရတယ်ဒါကြောင့်မလို့ကိုယ့်ရဲ့ network တွေကအချင်းချင်းဒီဘက် PC ကနေပြီးတော့ဒီဘက် PC တွေသွားနေမယ်ဆိုရင် तू ကဘာရင်းနဲ့သွားနေမှာလဲတိကျတဲ့သူမှာ specific route တွေနဲ့သွားနေမှာဒါပေမဲ့ internet ကိုထွက်မယ်ဆိုရင် तू ကဘာ route တွေကိုသုံးပြီးထွက်မှာလဲ default route တွေကိုသုံးပြီးတော့ထွက်မှာအဲ့ဒါကိုနားလည်ဖို့လိုရပေါ့နော်ဒါဆိုရင်ဒီကျူတွေမှာတော့ဒီလောက်ပါပဲနောက်ကျူတွေမှာဆိုလို့ရှိရင်ဒါ longer preference နဲ့ပတ်သက်ပြီးမှဆက်ပြီးတော့ရှင်းပြပေးသွားပါမယ်